အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်တော့ကျွန်တော်ရဲ့ daily vlog အတူလေးကိုဒုတိယပုတ်အနေနဲ့တင်ပြလိုက်ပါတယ်ဒီနေ့တင်မယ့်အကြောင်းအရာတော့ကျွန်တော်တို့အားလိုက်ရတဲ့ခုမှနေတိုင်းတည်းရဲ့မှာကျွန်တော်တို့စင်ကာပူကကျွန်တော်ရဲ့အတ္တိအကူအမတွေနယူးဇီလန်ကိုလာလေတော့ကိုတို့အမတို့ကိုလိုက်ပို့ရင်းနဲ့ကျွန်တော်တို့ Auckland Harbor Sailing Cruise ကိုကျွန်တော်တို့စီးပစ်ခဲ့တယ်ပေါ့နော်ဒါကကျွန်တော်တို့ခုဒီတင်မောစီမဲ့နေရာကိုကျွန်တော်တို့လမ်းလျှောက်ပြီးသွားနေရပေါ့သူကကျွန်တော်တို့တင်မောစိတ်ကတော့ကျွန်တော်မြို့လေကောင်မှာရှိတာပါအခုဆိုတော့ကျွန်တော်တို့ Auckland Harbor ဒီကျွန်တော်တို့ရွက်လေတွေကတ်ထားတဲ့နေရာနေကျွန်တော်တို့ပင်လယ်ထဲကိုစထွက်มาဖြစ်ပါတယ်ခင်ဗျာခုတော့ကျွန်တော်တို့ဖြည်းဖြည်းချင်းနဲ့ကျွန်တော်တို့ဒီစိတ်ကန်တဲ့ကနေခွာလာပြီးတော့ပင်လယ်ဘက်ကိုစပြီးထွက်လာပါတယ်ခင်ဗျာဒီမှာတော့ကျွန်တော်တို့ဟိုတင်မောစီးတဲ့လူရွက်လေစီးတဲ့လူတိုင်းကိုကျွန်တော်တို့ free drink နဲ့သူတို့အခံနေပေါ့နော်ကျွန်တော်တို့ coffee တွေအေးတွေကျွန်တော်တို့တိုက်တယ်ပေါ့အခုအနောက်မှာမြင်ရတဲ့ဒီထောင်နေတဲ့ဟာလေးကကျွန်တော်တို့တရားဖြစ်တယ်ပေါ့နော်ကျွန်တော်ရွက်လေတွေထွက်တယ်ဆိုရင်တော့အဲ့တရားအော်တိုပွင့်သွားပြီးတော့ရွက်လေတွေအဝင်ထွက်မရှိတော့တော့ကျွန်တော်တို့တရားလေးပြန်လောက်ထားပေးရပေါ့ဒါလူကူးတဲ့တရားလေးပေါ့ကျွန်တော်တို့အခုစပြီးဒီစိတ်ခံကနေပင်လယ်ထဲကိုဖြည်းဖြည်းချင်းစတင်ထွက်လာတာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီလေလန်းချောင်းရှာနေတုန်းဆိုတော့ကျွန်တော်တို့ရွက်လေမတင်ရသေးပါဘူးကျွန်တော်ဒီတိုင်းပဲဆက်နေသူတို့ပင်လယ်ထဲကိုထွက်ခဲ့တာပါအာပင်လယ်ထဲရောက်သွားမှသူတို့ကလေလန်းချောင်းကိုရှာပြီးဒီရွက်ကိုလွင့်ပြီးတင်မောကိုဒီရွက်လေကိုစပြီးထွက်မှာပေါ့နော်စစ်စစ်ပေါင်းကြာချိန်ကတော့အလုံးတနားရီနီးပါးလောက်တော့ကျွန်တော်တို့စီးခဲ့ရတယ်အဲသူကဒီစိတ်ကန်းနေထွက်ပြီးပင်လယ်ဒီပင်လယ်ဒီတဲ့တော့မဟုတ်ပေမဲ့ကျွန်တော်တို့ Auckland City ကိုမြင်ရတဲ့ Skyline View ပေါ့နော်အဲ Skyline View ကိုကျွန်တော်တို့သူတို့ပတ်ပြတယ်ပေါ့ဆိုတော့ဟိုဘယ်ဘက်ကိုသွားလိုက်ညာဘက်ကိုသွားနေသူတို့လေလံချောင်းရှာရင်နဲ့ Auckland ရဲ့ shooting တွေကိုကျွန်တော်တို့ပြပါတယ်အခုလိုမျိုးမြင်ရတဲ့ Auckland ကိုကျွန်တော်တို့ပင်လယ်တွေကနေ City Center ဘက်ကိုလမ်းပြီးမြင်ရတာပေါ့ဒါတော့ကျွန်တော်တို့ shooting တွေစပြီးကြည့်နေပါပြီပြည်ပညာတွေမှာလည်းတခြားအရွက်လေးတွေအများကြီးရှိတယ်လို့ငါးဖန်းထွက်နေကြတယ်လေအများကြီးအဲ့နေရာတော့နေရာတော်တော်တာခဲ့တာပါကျွန်တော်နောက်မှာဆိုလည်းရွက်လေးတွေရှိပါတယ်အများကြီးဒီကောက်ဒီမှာကတော့ရွက်လေးတော်တော်စီးကြတယ်လို့တော့သိထားမိတယ်ကျွန်တော်တို့ပင်လယ်ထဲကနေမြင်ရတဲ့ရှုခင်းတွေပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့တို့လေလံချောင်းရှာတာပေါ့နော်ဒါကျွန်တော်တို့တို့ရွက်ကိုစပြီးလွှင့်ပါပြီ။အာရွက်အမှန်တော့ကျွန်တော်ရှေ့မှာထည့်ရမှာဗီဒီယိုကရှာရင်းနဲ့အနောက်ကိုပြန်ရောက်လာတာကျွန်တော်တို့ရွက်တင်တဲ့ဗီဒီယိုလေးဖြစ်ပါတယ်။ဒါကျွန်တော်တို့လေလံချောင်းနဲ့တို့ဒီရွက်ကိုလွှင့်ပြီးသွားမှာဖြစ်ပါတယ်။ဒါဆိုကျွန်တော်တို့ဒီရွက်လွှင့်နိုင်ပေါ့။ဒီရွက်လွှင့်နိုင်ဆိုတော့တို့လေလံချောင်းရှာရင်းနဲ့ရွက်လေကိုစပြီးလွှင့်ပါမယ်။ကျွန်တော်ရွက်လေကပထမအောင်ဆုံးစီးပူတာပေါ့ပင်လယ်ထဲမှာ။ဒါပြီးတော့မြင်ဝင်းအစ်စ်တွေမြင်ရတဲ့အတွက်ဟို key track လို့ပဲစိတ်ပန်းပြေမှုကတော့အများကြီးရတယ်ပေါ့ဒီမှာ weekend တွေရုံးပိတ်ရက်တွေစနေနေ့တွေနေပြီးဆိုရင်ဟို key တွေထွက်ကြတယ်ပေါ့။ဘာလို့လဲဆိုတော့ဒီမှာ wall light balance ကအရင်ဖြစ်တော့အလုပ် stretcher အလုပ် stress ကလည်းအများကြီးမရှိဘူး။အခြေအတွေအေးလူလူအလုပ်လုပ်ရင်းနဲ့စနေနေ့တွေရုံးပိတ်ရက်ဆိုရင် rotate လေးကြွားမလားအာဒီနာရီနာဟိုနာတော့မလားအဲ့မျိုးတွေသူတို့ရဲ့ကာချာအရောကအဲ့လိုမျိုးတွားကြတယ်ပေါ့အဲ့ကျွန်တော်တို့ကိုယ်တိုင်လည်းအခုနေတာကြာလာတဲ့နောက်ပိုင်းမှာအဲ့လိုလဲလှုပ်ဆန်လဲဆူရင်းနဲ့အားရရက်တွေမှာ
င်တို့ဘယ်ကိုသွားမလဲဘယ်ကိုသွားသွားမလဲဆိုအမြဲရှာပြတယ်ပေါ့နယူးဇီလန်တနိုင်ကန်လောကတကယ်သွားခြင်းရသွားစရာအများကြီးအများကြီးရှိရပေါ့နော် explore လုပ်လို့ကောင်းမဲ့နိုင်ငံတစ်ခုထဲမှာလည်းပါတယ်ဟောလိုက်ဘယ်လန်လည်းဖြစ်ပါတယ်ဒါပေမဲ့နိုင်ငံတနိုင်ငံဆိုတဲ့ထုံးစံအတိုင်းကျွန်တော်တို့ကောင်းတဲ့အရာတွေရောဆိုးတဲ့အရာတွေရောအနည်းငယ်များတော့နိုင်ငံတိုင်းမှာရှိတာပေါ့နော်အဲဒါဆိုတော့အရာရာကြီးပြည့်ပြည့်စုံတဲ့နိုင်ငံလို့ထင်နေကြမှာဆိုလို့ပါဆိုတော့ဒါပေမဲ့ဟိုကျွန်တော်နေထိုင်မှုတွေအသွားခဲ့မှုတွေနိုင်ငံတွေထဲမှာတော့နယူးဇီလန်တော့ကျွန်တော်လက်ရှိချင်းနေကျွန်တော်ခြိုက်ပါတယ်ဒါကျွန်တော်တို့ဒီအော့ကလန်ဘက်ကိုပြန်ပြီးပြန်လာပါပြီကျွန်တော်ကတော့စီးတာတော့တနားရီလောက်ဖြစ်ပေမဲ့ဒီဗီဒီယိုမတ်တရားအနေနဲ့ daily blog ပုံစံလေးပဲကျွန်တော်ဖန်တီးခဲ့တာပါအဲ့ဒီဗီဒီယိုအတော်လေးပဲကျွန်တော်မှတ်တမ်းတင်ပေးခဲ့တာပါအခုဆိုတော့ကျွန်တော်တို့အော့ကလန်ဘက်ကိုစပြီးပြန်ဝင်လာပါပြီအဲ့ဆိုတော့ကျွန်တော်တို့ဒီဗီဒီယိုလေးကိုသုံးတက်ရင်းနဲ့ကျွန်တော်တို့နောက်တစ်ပတ်ဒီမှာလဲကျွန်တော်တို့ဘလို့ပြီးတော့အတော်လေးတွေနဲ့ကျွန်တော်ပြန်လဲဖော်ပြပေးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးပါအဲ့တို့ဒီနေ့တော့ကျွန်တော်ရဲ့ YouTube နဲ့ Facebook မှာလည်း Like and Subscribe လေးလုပ်ပေးကြဖို့မျှတရခင်ပါတယ်။အဲဒါဆိုကျွန်တော်တင်တဲ့ update video လေးတွေခြားတိနေတဲ့အကြောင်းအရာလေးတွေအများနဲ့တည်ရမှာဖြစ်ပါတယ်။အဲဒါဆိုတော့ကျွန်တော်တို့ Skyline Auckland Skyline View လေးကိုခန်းစားရင် video အဆုံးထိကြည့်တော့ကြရအောင်ပေါ့နော်။အဲဒါဆိုအားလုံးပဲတက်တာကျွန်တော်တို့နောက် video တွေမှာပြန်ဆုံပါမယ်။အားလုံးပဲကျေးဇူးတင်ပါတယ်။